ပုဒ်ဘာသာဝင်သူတော်ရှင်ပေါင်းတို့အတွက်ဓာတုလမြတ်ပဲဖြစ်ပါလေ။ယသောပြာပွင့်တော်မူပြီးတဲ့နောက်ဓမ္မစကြာတရားတော်ကိုဝါစုလာကိနေညမှာဟောတော်မူခဲ့ပါလေ။ညီမနိုင်ငံနေနေရဲ့မှာရှိတဲ့ဗုဒ္ဓဘာသာဝင်သူတော်ရှင်ပေါင်းတို့ဟာတန်ဃာတော်မြတ်ဝါစုမီ၊လာမြတ်ဝါစုမ၊ညဉ့်ညလာတဲ့ဝါစုတင်ကန်းကိုဆက်ကပ်လှူဒန်းကြပါလေ။ကိုအောင်နိုင်စုနဲ့ဆရာဦးတောင်းနိုင်ဦးစီ